ီမီတိုင်နေလေးမှာတယ်မင်းတို့အိမ်ကိုတထောင်ကျော်လောက်ပဲမှန်းထားတာပေါ့နော်ဒါမှမဟုတ်တကယ်တမ်းရိုက်တဲ့အခါမှာပေါ့နော်အမတို့မမြင်နိုင်တဲ့ hidden cost တွေဒီပေါ့နော် hidden condition တွေထွက်လာတဲ့အတွက်တထောင်ကျော်3000လောက်ပုံသွားတယ်ဟုတ် production အလုံးဆိုတော့အမရဲ့ဒါစီးပွားရေးအစ်စ်ပေါ့နော်ဟိုဘာမှမဟုတ်တဲ့လူတွေကလည်းကိုပညာပြရာတွေရှိတယ်နောက်တချို့ဆိုရင်အမကပေါ့နော် producer တယောက်ဖြစ်ပြီးတော့ဒါတွေတိလားဆိုအဲ့လိုပြန်ပြောတာတွေ respect ပေါ့အဓိကညီမလေးရဲ့အဲ့တော့ဟိုအမကဘလောက်တိလို့လဲညီမတို့ဆိုရင်ဒီလောကမှာ10နှစ်ကျော်တောင်မှအဲဖြတ်တန်းလာပြီဆိုပြီးတော့အဲ့လိုပဲ तू ကထိတ်တိုက်လာပြောတဲ့အခါမှာအမလည်းထိတ်တိုက်ပြေရှင်းရတာပေါ့နော်အင်တာဗျူးတစ်ခုကိုညိုရဲ့အင်တာဗျူးတစ်ခုပေါ့နော်အဲ့မှာကိုညိုကတရုတ်စကားပြောတတ်တဲ့လူတွေကိုပေါ့နော်ခေါ်နေတယ်ဆိုတော့အမတကယ်ချင်းတယောက်ကအင်တာဗျူးအောက်မှာအမကိုမန်ရှင်းလောက်ရင်းနဲ့ကိုညိုနဲ့ဆက်သွယ်ပြီးရိုက်ဖြစ်သွားတာပါ။ပထမဦးဆုံးဆိုတော့ကိုကတရုတ်မစအောင်တတ်တဲ့အပိုင်းတွေလည်းရှိတာပေါ့နော်။ဒါပေမဲ့ကိုညိုရဲ့ guideline အောက်မှာအမတို့ကအလုံးအဆက်ဆက်ရရအဆင်ပြေပါတယ်။ကိုညိုတင်ကြပေးတဲ့အတိုင်းပဲအမတို့လိုက်ပြီးတရုတ်ဆောင်ခဲ့တဲ့အတွက်အဆင်ပြေပါတယ်။အမ producer ဘိုင်းပို့ပြီးအတန်ပါတယ်ဟုတ်တရုတ်ဆောင်ဘိုင်းကြတော့တချို့ဟာတွေကြတော့အမနေခဲ့တဲ့ surrounding နဲ့ပေါ့နော်တိတ်ပြီးတော့ဟိုမကိုက်ညီညာလေးတွေရှိရယ်ပေါ့နော်အမ used to မဖြစ်ဘူးပေါ့အဲ့ဒါကြောင့် current process တော့ပြီးရောက်ရိုက်တာဘယ်နှကားရှိမှာလဲအဲ့ဒါနေတာမင်းတို့နေရာပထမအောင်တော့ပဲလာတော့ပါဟုတ်တယ်စီမီထိုင်နေလင်းပါတယ်မင်းတို့အိမ်ကအမ produce လုပ်ပြီးတော့ပထမအောင်ဆုံးရိုက်ခဲ့တဲ့ကားလေးပါအခုဒီနှစ်ထဲမှာနှစ်ကုန်ပိုင်းတော့မှနောက်တကားဆက်ရိုက်ပြီးတော့နောက်နှစ်မှာလည်းအဲ့နောက်တကားပေါ့နှစ်ကားဆက်တိုက်ရိုက်ဖို့ရှိပါတယ်အဲကုန်ကြစည်းကတော့ပထမတော့အမတို့ကစီမီထိုင်နေလင်းပါတယ်မင်းတို့အိမ်ကိုတထောင်ကျော်လောက်ပဲမှန်းထားတာပေါ့နော်ဒါပေမဲ့တကယ်တမ်းရိုက်တဲ့အခါမှာပေါ့နော်အမတို့မမြင်နိုင်တဲ့ hidden cost တွေဒီပေါ့နော် hidden condition တွေထွက်လာတဲ့အတွက်တထောင်ကျော်3000လောက်ပုံသွားတယ်ဟုတ်ညီမလေးဘယ်လိုခေါင်းကလေးဒီလိုပဲညီမလေးကိုအစ်စ်ဆိုတော့လေဒီလုပ်ငန်းတစ်ခုပေါ့နော်ဒီရုပ်ရှင်လုပ်ငန်းပဲဖြစ်ဖြစ်စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ပေါ့နော်အမတို့ကအသိလောက်ကြိုင်တဲ့အခါမှာအမတို့တည်ပြီးသားအပိုင်းတွေရှိတယ်လို့မတည်သေးတဲ့အပိုင်းတွေလည်းရှိဆိုတော့ဘယ်လုပ်ငန်းမဆိုပေါ့နော်ဟိုကိုကဒီလုပ်ငန်းကြီးကိုအရင်ကျွမ်းကျင်နေမှတက်မှဘယ်သူမှမဆိုစပြီးလောက်တာမှမဟုတ်တာဥပမာဘန်တိုက်တစ်ခုဆိုရင်ဘန်လုပ်ငန်းရှင်တယောက်ကဒီ financial နဲ့ profit and loss balance ရှိပြီသူအစားဆုံးဆွဲတက်ချင်မှဆွဲတက်မယ်လေဒါမှသူဘန်တိုက်ဖွင့်တယ်အဓိကတော့ management ပေါ့အသူရဲ့တာဝန်နဲ့သူခွဲပြီးတော့သူထားတဲ့အကောင်မှာသူအဓိကတော့သူ management ပါရင်စီးပွားရေးတစ်ခုကတော့လုပ်လို့ရတာပဲလေအဲထိုနည်းတူပဲအမလည်းဒီဟာကတော့ production အလုပ်ဆိုတော့အမရဲ့ဒါစီးပွားရေးအစ်စ်ပေါ့နော်အမရင်ကမလုပ်ဘူးခုမှအစ်စ်လုပ်တာဆိုတော့အမတီးတဲ့အပိုင်းတွေရှိတယ်လို့မတီးသေးတဲ့အပိုင်းတွေလည်းရှိတယ်အဲ့ဒါကိုဒီလိုပါပဲအခွက်ထဲမှာအများကြီးပဲပေါ့နော်ဟိုပညာပြတာတွေလည်းခံရမယ်ဟိုဘာမှမဟုတ်တဲ့လူတွေကလည်းကိုပညာပြတာတွေရှိတယ်နောက်တချို့ဆိုရင်အမကပေါ့နော် producer တယောက်ဖြစ်ပြီးတော့ဒါတွေတီးလားဆိုအဲ့လိုပြန်ပြောတာတွေ respect ပေါ့အဓိကညီမလေးရဲ့အတိတ်ကအလုပ်လုပ်တဲ့နေရာမှာစိတ်ပြတ်ဖို့ကောင်းတာ respect ရယ် responsibility ရယ် just ကုတ်ရယ်ကိုသူတို့မခွဲခြားတတ်တာအတိတ်ကပေါ့နော်တယောက်နဲ့တယောက် respect ရှိရယ်ဆိုရင်အရင်လောက်ရတာအဆင်ပြေတယ်နောက်ဒီမြန်မာနိုင်ငံမှာပေါ့နော်ဒီအမှုပညာလောကမှာမဟုတ်ဘူးစီးပွားရေးလောကမှာရောဘယ်အလုပ်မဆိုပေါ့နော်ဒီ attitude program လေးတွေမှာတွေ့ရတယ်အဲ့ attitude လေးတွေကနည်းနည်းအရင်လိုရယ်ပေါ့နော်ဒီမြန်မာနိုင်ငံကလူတွေအနေနဲ့ဒါအမရဲ့တယောက်တည်းရဲ့အမြင်ပေါ့နော်အဲ့ attitude လေးတွေကောင်းမယ်ဆိုရင်တော့အလုပ်လုပ်ရတာအဆအဆအရာရာအဆင်ပြေမှာပါဆိုတော့အခုဒီ production ဘိုင်းနဲ့ပတ်သက်လို့တော့အတွေ့အကြုံအများကြီးရသွားပါတယ်ခေါင်းလေးလည်းအများကြီးကြိုက်ခဲ့ပါတယ်ဟုတ်ဘူးလက်မရှိတာအဲဒီလိုပဲပေါ့ညီမလေးရဟိုအတိအကျကြီးတော့မပြောချင်တော့ဘူးပြောရင်ကအများကြီးရှင်းပြနေရမှာအစိုးလို့ပေါ့နော်တကယ်တမ်းတော့ဟိုပြောသင့်တဲ့စကားဒီစကားပေါ့နော် producer တယောက်ကိုပြောသင့်တဲ့စကားလားမပြောသင့်တဲ့စကားလားဆိုတော့သူတို့ကခွဲခြင်းစိတ်ပြဝေဖန်ပိုင်းခြားနိုင်တဲ့အတွေးမရှိဘူးပေါ့နော်တကယ်တမ်းကဟိုကိစ္စတစ်ခုဆိုတာပေါ့နော်အေးစစ်စစ်ဟိုရှင်းရှင်းလေးဒီကိစ္စတစ်ခုကပြည်လည်သွားနိုင်တာပဲလေဒါမဲ့မဟုတ်ဘူးသူတို့ကအဲ့လိုမျိုးရန်တွေးတဲ့ပုံစံမျိုးတွေအဲ့လိုမျိုးတွေအပိုင်းထိတောင်ကြုံခဲ့ရတယ်အဲ့တော့ဓာတ်ရိုက်ပြောတာပြောခဲ့ရတာဓာတ်ရိုက်ကိုပြောတာဓာတ်ရိုက်တောင်မှအဲ့လိုနှစ်ကိုကြားပေါ့နော် personally ဟိုအမရေပြောစရာရှိလို့ဆိုပြီးလာပြောတာမဟုတ်ဘဲနဲ့လုံးဝ crew တွေရောဒီ cast တွေအားလုံးရှေ့မှာရောလုံးဝအဲ့လို day ကြီးကိုလာပြီးတော့ရန်တွေ့တယ်လို့မျိုးကြီးလာပြောတာတော်တော်လေးကို respect မရှိအောင်အဲ့ရှေ့မှာအမဖက်က response ကဘယ်လိုလဲပြက်ခဲ့ဘူးအမကတော့ဒီလိုပဲအေးဆေးပဲပြန်ပြောတာပေါ့နော်အဲညီမလေးပြောစရာရှိတယ်ဆိုရင်ဒါအေးဆေးပြောလို့ရပါတယ်ဘာလေးဖြစ်ဖြစ်ပေါ့နော်ဒါကဟိုဒီအလုပ်တစ်ခုမှညီမလေးရဲ့ဒီအဆင်ပြေတာရှိတယ်လို့မပြေတာလည်းရှိမယ်ကိုက producer အစ်တယောက်အနေနဲ့အမမအမခဏနေရပြောခဲ့တယ်လို့ပဲတိပီးသားတွေလည်းရှိမယ်မတိသေးရာကြီးလည်းရှိမယ်အဲ့တော့ဟိုအမကဘလောက်တိလို့လဲညီမတို့ဆိုရင်ဒီလောကမှာ10နှစ်ကျော်တောင်မှအဲဖြတ်တန်းလာပြီဆိုပြီးတော့
တကယ်တော့အမကလေ तू အဲ့ပြောတဲ့စကားကိုအမအရင်ယူစင်တာဘာလို့စင်းနေကြောဖြတ်တန်းပြီးတဲ့လူတယောက်ကလည်း तू ကတကယ်တမ်းလေသူ့ရဲ့ပေါ့နော် तू လောက်အောင်မဲ့အပိုင်းနေသူ့ရဲ့ responsibility နဲ့ respect ဆိုတာ तू ကိုယ်တိုင်မှမရှိဘူးတကယ်နဲ့စင်းနေကြောဖြတ်တန်းလာပြီးပြီဆိုရင်အော်ငါကဒီလုပ်ငန်းတစ်ခုမှာငါဘယ်နေရာမှာငါရဲ့တာဝန်ကိုငါဘယ်လိုကြည့်အောင်လုပ်အောင်မလဲဆိုတော့ဒီ mindset ကိုပဲ तू ခေါင်းထဲမှာထည့်ထားသင့်တယ်လေတခြား personal တွေရောထွေးတာကအရင်စိတ်ရှုပ်ဖို့ကောင်းတယ်တကယ်ကိုစိတ်ပြတ်စရာကောင်းပါတယ်နော်တိတ်တိတ်ကြည့်နေတာမျိုးရှိခဲ့လားအဲ့လိုပဲသူကထိတ်တိုက်လာပြောတဲ့အခါမှာအမလည်းထိတ်တိုက်ပြေရှင်းရတာပေါ့နော်။နောက်ဆုံးအကြည့်ရတယ်ပြောလဲ။အဖေကတော့အမကတကယ်တမ်းတော့ပေါ့နော်ဒီ producer အမ executive producer လေ producer တယောက်ဆိုတာကအမအခုရုပ်ရှင်ရိုက်တယ်ဆိုတာသူများလိုမျိုးဟို10ယောက်15ယောက်နဲ့ရိုက်တာမျိုးမဟုတ်အမယောက်60ကျော်အမသူရဲ့တာဝန်နဲ့သူရဲ့ job scope နဲ့သူဖယ်ထားပြီးသားတကယ်တမ်းသူတော့ respect ရှိလို့ရှိရင်ဒီလိုစကားမျိုးကဒီလို problem မျိုးကိုလေသူက production manager ကိုပဲသွားပြောရမှာအမကဒါလိုက်လာပြောစရာအကြောင်းဘာမှမရှိဘူးအမဟုတ်အပေါ်ဆုံးပါပဲ executive producer ဆိုတာအမပတ်စံထုတ်မယ် okay production manager ဘာလို့ director ဘာလို့အကုန်လုံးကလေသူရဲ့အလုပ်ကိုသူသိပြီးသားသူ့အလုပ်ကိုလည်းသူအကုန်လုံးကဟိုတင်းတင်းကြပ်ကြပ်ပေါ့နော်ကျွတ်ကျွတ်ဆဆလုပ်နေတဲ့အချိန်မှာသူကအဲ့လိုပြဿနာလာရှာတာတော့တော်တော်ကြီးကိုစိတ်ပြက်စရာကောင်းတယ်တကယ်ဟုတ်ပဲလုံးဝအောင်တွဲမလုပ်တော့ဘူးလို့ဆုံးဖြတ်ထားတယ်။တင်းအောင်မစင်းစားတော့ဘူးတခါတည်းကိုဆုံးဖြတ်လိုက်တာ။ဘယ်ဟာကိုလဲညီမ။လူကြောင့်ဘယ်လိုလဲစဉ်းစားမှုရှိစဉ်းစားမှုဖြစ်လာတာကိုစိတ်ကနေ။ဟုတ်တကယ်တမ်းတော့လေဒီကိစ္စတစ်ခုဟိုဖြစ်လာပြီဆိုတာလေဟိုနှစ်ဖက်လုံးမှာပေါ့နော်ဒီအကြောင်းရင်းရှိတယ်။ဒီအကြောင်းရင်းကိုအဓိကပေါ့နော်ဒီကိစ္စကိုလူတိုင်းလူတိုင်းပေါ့နော်လူတွေတော်တော်များဖြစ်နေတာဒီကိစ္စတစ်ခုကိုငါတို့ကဘလို့ဖြေရှင်းရမလဲဘလို့နီးလန်းနဲ့အကောင်းဆုံးဖြေအောင်ဖြေရှင်းရမယ်ဆိုတဲ့စိတ်ကိုသူကမတွေးပဲနဲ့ဟိုသူတို့ရဲ့စိတ်ထဲမှာပို့ပြီးတော့ဟိုအပြစ်ပေါ့နော် blame ခြင်းနဲ့စိတ်နံပါတ်1နောက်ပြီးတော့ပြဿနာတက်စီခြင်းနဲ့ပုံစံမျိုးတွေပို့ဖြစ်နေတာကအရန်ဟိုပေါ့နော်ဆိုးဆိုးဝါးပဲအရန်ဆိုးဝါးတယ်လို့အမကတော့အော်ဟိုပါတော့ဒီတရုတ်ဆောင်ဆက်မလုပ်ချင်တာကတော့ဒီ problem ကြီးဒီကိစ္စတွေနဲ့တော့မပတ်သက်ပါဘူးအမကဒီအမခဏနေရပြောသွားတယ်လို့ပဲပေါ့နော်အမနေခဲ့တဲ့ဒီ surrounding တွေကအမ use လို့မဖြစ်ဘူးဥမာပေါ့နော်အမတို့ဆိုရင်ဒီဟို highway လမ်းမမှာတွားရိုက်ရတဲ့စင်းတွေရှိတယ်အဲဆိုတနေကုန်ပဲညီမလေးတနေကုန်ဆိုတော့ဘလုံးမဟိုတွိုင်းလက်သွားတာစိတ်မပြေဘူးအမရေရမ်းတောက်တယ်ရေရမ်းတောက်တဲ့ခေါင်မှာဥမာဟိုတနေကုန်လည်းဒီကျမကြီးကအောက်ထားလို့မရဘူးလေအဲ့တော့ဟိုလမ်းဘေးမှာလည်းခြုံတော့တိုးပြီးတော့ရှူပေါက်ရာမျိုးတွေရှိတယ်အဲ့လိုမျိုးကြတော့အမနဲ့ကတိတ် use လို့မဖြစ်ဘူးအဲ့တကယ်တော့ပေါ့နော်ဒီတရုတ်ဆောင်လောကပေါ့နော်ဒီမိသားမိသမီးဆိုတာကလကရှေ့မှာပဲသူကအရန်ကိုလှပပြီးတော့အစင်းနေပြေတယ်နောက်ွယ်မှာသူတို့ကြုံတွေ့ရတဲ့အခက်အခဲတွေအများကြီးပဲအခက်အခဲတွေရောအစင်းမပြေမှုတွေအများကြီးပါပဲအမနဲ့ကတော့တိတ်ပြီးတော့အဲ့လိုမျိုးကြတော့အစင်းမပြေဘူးအမကျော်အမဟာလေအဲ့လိုမျိုးတခါမှဒါ first time ပေါ့နော် first time အဲ့လိုလမ်းပြင်မှာချုံထိုးပြီးတော့ရှူပေါက်ခဲ့တာတော်တော်လေးစင်မပြေဘူးအဲ့လိုပဲတခြားဟာတွေရောပေါ့နော်အများကြီးပဲကိုနဲ့ကဘလို့မှ use လုပ်ဘူးဖြစ်မှာအဲ့ကြောင့်မို့အဲ့လိုမျိုးတရုတ်ဆောင်လောက်ရတာအရန်ကိုကနောက်ွယ်မှာအရန်ကိုပဲဟိုဘယ်လိုပြောမလဲဆိုတော့ဒီလိုအစ်ဟိုပါပေါ့နော်အစ်မပြေမှုတွေရှိတယ်ပေါ့အဲ့အတွက်ကိုနဲ့ကတိုက်ပြီးတော့ဟိုဘုံဖြစ်ဘူးဘူးဆိုမဖြစ်ဘူးဒါကြောင့်မို့ producer ကြတော့ကိုကအဲဒီကိုအားတဲ့အချိန်ကြရင်တော့ကိုသွားလိုက်မယ်ပေါ့မသွားမအားရင်လည်းဒီနေ့စင်းကိုမသွားဘူးဆိုရတယ်လေအဲ့လိုစင်းပြောကြရင်ကိုမသွားတော့ဘူးပေါ့အဲ့လိုမျိုးအခုပေါ့နော်ဒီဖုန်းဆွေကားလေးကအမရဲ့ပထမအဦးဆုံးတရုတ်ဆောင်ထားတဲ့ကားလေးဖြစ်တယ်ကိုညိုရိုက်ထားတဲ့ကားဟိုကိုညိုရိုက်ထားတဲ့ horror ကားလေးလေးဖြစ်တယ်ပေါ့နော်စိတ်ဝင်စားစရာအရန်ကောင်းတဲ့ကားလေးတစ်ခုပါဘာဖြစ်ဆိုသူကပေါ့နော်ဒီဖုန်းဆွေဆိုတာကတရုတ်ပညာရဲ့တစ်ခုပေါ့နော်သူကအခြေခံထားတဲ့ကားဖြစ်တဲ့အတွက်အားလုံးလည်းပညာလည်းရမယ်ဟိုကြည့်လို့လည်းကောင်းမယ်ဆိုတဲ့အတွက်အားလုံးကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်လို့နော်ကျေးဇူးတင်ပါတယ်